ရှေ့ပြည်မျိုးနဲ့ဒွေထူစီဝိုင်းဆိုဒေတာမှာမင်းကစစ်ကောင်စီတန်းတဲ့ပြည်သူကာကွယ်တပ်တို့နှစ်ဖက်ပစ်ခတ်မှုကြောင့်ပြည်သူကာကွယ်တပ်ဖွဲ့ဝင်9ဦးသေဆုံးပြီးသုံးဦးဒဏ်ရာရရှိသွားပါတယ်။ခမောင်းချောင်းရွာမှာညိုက်တဆွဲပြီးစစ်ကြောင်ထိုးလာတဲ့စစ်ကောင်စီစစ်ကြောင်နဲ့ PDF တပ်ဖွဲ့တွေလက်ဆောင်အင်ဂျင်နီဖောက်လုပ်ထားတဲ့ဂျေဝါချင်းဆက်လမ်းမှာထိတိုက်တွေ့ပြီးအနည်းကတိုက်ပွဲဖြစ်ပွားခဲ့တယ်လို့ PDF တပ်ဖွဲ့တွေနဲ့နေဆသူတွေကပြောပါတယ်။အနည်းကတိုက်ပွဲမှာတန်ရာရရှိခဲ့တဲ့ရှေဘော်လီမှုကိုပြန်သက်လာနိုင်ပြီမဲ့တန်ရာပြေးထန်တဲ့ရှေဘော်တို့မှာဆေးကုတာရင်တည်ဆုံသွားတာလို့ဆိုပါတယ်။ကြောက်ဆိုးနေတဲ့ရှေဘော်လီမှုကိုဆက်လက်ရှာပွေရမှာတော့မိရှုခံထားရတဲ့ကားနဲ့အတူအလောင်းမဲ့ပြန်တွေ့တော်တာပါ။ပြခတ်မှုဖြစ်ပြီးစကောင်စီစစ်ကြောင်းဟာတော်လန်တိုင်းဘောရွာဖက်ထွက်ခွာသွားတယ်လို့ဆိုပါတယ်။စကောင်စီတဟာဒွေထူစီဝိုင်းဆိုဒေတာကိုရေပြူဘက်ကနေစစ်ကြောင်းတစ်ကြောင်းထိုးလာနေပြီးကံပုတ်ဖက်ကအနေနဲ့စစ်ကြောင်းတစ်ကြောင်းထိုးလာနေပါတယ်။အဲ့ဒီစစ်ကြောင်းနှစ်ကြောင်းဟာဒီနေ့ဘဝရွာမှာပေါင်းပြီးစစ်ကြောင်းနှစ်ကြောင်းပေါင်းအင်အားအများပြားနဲ့စစ်ကြောင်းထိုးနိုင်တယ်လို့ဒေသခံတွေကပြောပါတယ်။